ကျွန်တော်စာမျက်နှာပေါ့နော်စာမျက်နှာ31မှာပါရှိတဲ့ sun is a ရဲ့ကောင်းရဲ့ s မှာနော် s လေးပါတယ်နော်ဒါလေးအသုံးပြုနေလေးကြောင်းရှင်းပြပါမယ်အဲ့တော့ဒီမှာကျွန်တော်နာမည်တွေရေးထားတယ်သူနေရာတွေရေးတယ်ပြီးတော့စေးအမောင်းပေါ့သူတို့ရဲ့ရောက်ရတဲ့ငွေပမာဏအဲ့တော့ကျွန်တော်ရှာမမုံမုံရှာမယ်နော်မုံမုံဆိုတာဘယ်ကမုံမုံလဲရန်ကုန်ကမုံမုံရှာမယ်မုံမုံဆိုတာကတချို့ရန်ကုန်မှာလည်းရှိတယ်မန္တလေးမှာလည်းရောင်းရမယ်အဲ့လိုပေါ့နေပြီးတော့မှလည်းရောင်းရမယ်ဒီလိုရှိရင်ဒါပေမဲ့ကျွန်တော်ရန်ကုန်မှာရောင်းရတဲ့မုံမုံပဲကျွန်တော်ရှာပါပါနော်ဟုတ်ပြီနော်ဒါလေးကိုကျွန်တော် sign in နဲ့ရန်ကုန်မှာမုံမုံဘယ်လောက်ထိရောင်းရလဲဒါကိုကျွန်တော်ဒီ table လေးပေါ့နော်ဒီတွေကနေကျွန်တော်စစ်ထုတ်ပြပါမယ် table ကတော့အသေးလေးပဲဆွဲထားနော်ကွက်ကိုကြိုက်တဲ့လောက်ကြည့်ပြီးဆွဲပြီးရင်ကွက်ကိုစစ်ထုတ်ကြည့်ပေါ့နော်ဒါလွယ်ပါတယ်ကျွန်တော်နမူနာပုံစံတည်ကျန်တဲ့လာတဲ့တူတဲ့ပုံစံတွေလည်းဒီပုံစံတိုင်းဆွဲထုတ်နိုင်အောင်စူးစမ်းကြပါအဲ့တော့ကျွန်တော်ညီမချင်းရေးမယ်ရင်းဆုံးအသုံးပြုရမှာ sun as ပါနော်sun as ရေးလိုက်မယ်နော် s ဟုတ်ပြီပြီးရင်ကျွန်တော်တက်ကီလေးနှိပ်လိုက်မယ်ပြီးရင်ဒီမှာလည်းပါပါနော် rain တို့ sun rain criteria rain ပါဟုတ်ပြီကျွန်တော် control a လေးနဲ့ပေါက်လေးဖော်လိုက် control a တန်းလေးထွက်လာမယ် sun rain ဆိုတော့ကျွန်တော်ပေါင်းရမယ်ငွေပမာဏတွေတန်ဖိုးတွေကိုထည့်ပါနော် sun rain ဒီထဲမှာ criteria rain 1နဲ့ဆိုစစ်ထုတ်မဲ့ဟွာပေါ့နော်နာမည်တွေကိုကျွန်တော်တို့အရင်ထည့်မယ်မုံဒီထဲမှာပေါ့ဒီထဲကနေစစ်ထုတ်မယ်ပေါ့ပြီးအဲ့တဲကနေမှာဘယ်သူကိုစစ်ထုတ်မှာလဲ criteria 1ဆိုကျွန်တော်မုံပဲစစ်ထုတ်မယ်မုံပဲကျွန်တော်ဒီထဲကနေပြီးတော့မုံကိုစစ်ထုတ်မယ် criteria rain 2 obdia ရ play တွေကထည့်မယ်နော်အဲ့တဲကနေပြီးဘယ်ကမုံစစ်ထုတ်မှာလဲပေါ့ကျွန်တော်ရန်ကုန်ကမုံစစ်ထုတ်မယ်ရန်ကုန်ဒီမှာထောက်လည်းရပါတော့ဒါမှမဟုတ်ဒီမှာတော့ထောက်လည်းရပါတယ်ဒီတိုင်းလေးပေါ့ဟုတ်ပြီပြီး okay ပေးလိုက်ဟုတ်ပြီနော်ဒီမှာကျွန်တော် formula တိုင်းလေးရေးထားတယ်ပြီး okay ပေးကြည့်မယ်6400မုံရန်ကုန်မှာရောင်းရတယ်ပေါ့နော် function 2 က formula တွေပြန်ကြည့်တာပါဟုတ်ပြီအဲ့တော့ကျွန်တော်တွက်ကြည့်မယ်ဟုတ်မဟုတ်ညီမချင်းလေးထိုးမယ်မုံရန်ကုန်ကနော်ဟုတ်ပြီနော်ဟုတ်ပြီညီမချင်းလေးထိုးထားမယ်မုံရန်ကုန်မှာရောင်းရတာဒါလေးကိုကျွန်တော်ထပ်ပေါအောင်မယ်ရက်လက်က6400ရှိတာပေါ့ဒီတိုင်းညီနောက်ခုမုံရှာမယ်အဲ့ဒါမုံတိုင်းနေပြီးတော့တောင်းမထည့်တော့နော်ကျွန်တော်လိုချင်တာရန်ကုန်မုံပဲလိုချင်တာအဲ့ဒါမှမုံရန်ကုန်တာတွေ့နော်အဲ့ဒါဒါပေါင်းလိုက်မယ်မှာ C2 ရဲ့ C9 ရဲ့ပေါ့ပေါင်းကြည့်မယ်အဲ့ဒါခောက်လိုက်ဟုတ်ကဲ့နော်ဒါဆိုရင်6400ဒါရန်ကုန်ကမုံတယောက်ရန်ကုန်မှာရောင်းရတဲ့ငွေပမာဏပါနေပြီးတော့သူကကျွန်တော်တို့ဒီနေပြီးတော့ထည့်မတွက်တော့နော်ဒီပမာဏရန်ကုန်ပဲထည့်တွက်လိုက်တာဒါကျွန်တော်စံရဲ့ S အသုံးပြုနေလေးပါမုံလိုပဲတခြားလူတွေလည်းစစ်ထုတ်တတ်ပါစေเนาะဒီနေရာလေးမှာပြောင်းပြီးထုတ်ပါ table လေးလည်းကိုယ့်ကိုအကြီးကြီးတွေဆွဲပြီးတော့ဗောနော်ကိုယ့်ကိုစစ်ထုတ်တတ်ပါစေအခုကောင်းရင် S အသုံးပြုနေကောင်းရင် S စမ်းရဲ့တည်ရင်ကောင်းရင်လည်းတည်ပါတယ် S နဲ့ပါတယ်ဟာနော်ဟုတ်ပြီတက်ကီလေးနေမဲ့ပြီးရင် control A ဒီပေါက်လေးထွက်လာ criteria rain 1ပြီးရင် criteria 1ပေါ့ဟုတ်ပြီဒီရဲကကျွန်တော်မုံရန်ကုန်မှာဘယ်နှခါရောင်းရလဲဒီတိုင်းရှာပါเนาะအဲ့တော့ criteria rain 1ကကျွန်တော်တို့ဒီနာမည်တွေကိုရေးမယ်ပြီးတော့ criteria 1အဲ့ဒီကမှမုံကိုစစ်တော့ပြီးတော့ criteria rain 2နေရာရေးစစ်ထုတ်မယ်ပြီးအဲ့ဒီကမှဘာလို့လဲဆိုရန်ကုန်ကိုကျွန်တော်ရှာမယ်မုံတယောက်ရောင်းရတယ်ရန်ကုန်မှာဘယ်နှချိန်ထိရောင်းရလဲဒီပမာဏကိုကျွန်တော်တို့ကောင်းရင် S နဲ့ထုတ်တာပြီးရင် okay လေးနေကြည့်နော်နှစ်ချိန်ရောင်းရတယ်ပေါ့နော်မွန်တယောက်ရန်ကုန်မှာနှစ်ချိန်ရောင်းရတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီရထင်ရှားတော့တစ်ခုနဲ့အစားထိုးပြီးပြင်ကြည့်မယ်ဟုတ်နော်ဒါလေးကိုကျွန်တော်မုံလေးရေးလိုက်မယ်ဟုတ်ပြီညာလေးကိုမုံလိုရေးလိုက်မယ်မုံတယောက်ရှိလာပြီပြီးနှစ်ကြိမ်ဒါလေးကိုကြည့်တာပါနော်ဒီမှာကျွန်တော်တို့ကရန်ကုန်လို့ပြင်လိုက်ရန်ကုန်
ဟောဒီမှာ3ချိန်ဖြစ်သွားပြီပြီးတော့သူ့ရဲ့ငွေပမာဏလည်းပြောင်းသွားနော်ဒါလေးတစ်ခုအလဲတစ်ခုမုံရန်ကုန်နေရွယ်ဆိုတော့3ချိန်ဖြစ်သွားနော်တစ်ချိန်ပြန်ဒါဒီတစ်ချိန်ဝင်ကျွန်တော်ရန်ကုန်မဟုတ်ဘူးမန္တလေးလို့ပြောင်းကြည့်မယ်မန္တလေးပြောင်းကြည့်မယ်ဒါလေးကိုကြည့်ထားမယ်ဒါခေါ်တော့2ချိန်ဖြစ်သွားပြီဗောနော်ဒါ function 2ပါနော်ကျွန်တော် formula လေးပြန်ကြည့်လို့ရပါတယ်စာအုပ်ထဲမှာလည်းပြီးဆုံးဖော်ပြထားပါတယ်ဒါကျွန်တော်စာမျက်နှာ31မှာပါရှိတဲ့ sin as ရဲ့ cos as ရဲ့3မျိုးလေးဖြစ်ပါတယ်အားလုံးအဆင်ပြေပါစေ